မြောက်လဖောင်ပြည်သက်များအလုံးမင်းလာပါရှင်ဒီဘက်အတွင်ပြည်တွင်းမှာဖြစ်ပေါ်ခဲ့တဲ့စီးပွားရေးသတင်းတွေကတချို့ကိုစူးစူးတင်ဆက်ပေးပါရမေဒီဒီဘက်တွက်တင်ဆက်ပေးမဲ့သတင်းကြောင်းရာတွေကတော့ဆောင်းစီလက်လီပေါက်ဆိုင်ညညောစိထ်နှဆာမြင်နေပြီကြီပားရောက်မြမာရရဲ့လောက်ခလာစားတရံဝင်ငွေလွှဲရင်ဒေါ်လာ၁00၃၀ပို့ပေးမယ်လို့ဘောဘန်ထုတ်ပြန်ခဲ့တဲ့သတင်းတွေပါဝင်အခြားစီးပွားရေးသတင်းတွေကိုတင်ဆက်ပေးပါမယ် ပြည်တွင်းပြည်ပဝယ်လိုအားတွေကြောင့်မြမအောင်တီဈေးကောင်းရနေကတနှစ်ထက်တနှစ်တန်ချိန်များစွာပို့မတင်ဖို့ရောင်းချနေရတယ်လို့စစ်တွေးနေဆက်ကုံသွေးကြီးဈေးကွက်ကနေသိရပါဗါရီမြမအောင်တီရီကိုပြည်ပကို၂၀၂၀၂၀၂၁ဘဏ္နာနှစ်ကစတင်ပြီးတော့တင်ပို့ရောင်းချပေးခဲ့တာဖြစ်ပြီးအောင်တီစတင်တင်ပို့တဲ့အချိန်က၁၆တန်လောက်သာတင်ပို့ခဲ့ရပေမယ့်အခုချိန်မှာတော့တန်ချိန်၁၈၀ကျော်ထိတိုးမြင့်တင်ပို့ရောင်းချပေးခဲ့ရတယ်လို့သိရပါဗီရွန်းမှာအောင်တီထွက်တဲ့ပင်ရင်းဒေတာတွေဖြစ်တဲ့ ရခိုင်ပြည်နယ်ပင်းလေကမ်းခြေဒေသရီနဲ့အရာရီတိုင်းဒေသကြီးပင်းလေကမ်းခြေဒေသတွေမှာအော်တိုဘာလာကားဆတံပြီးတော့အုံဒီဈေးနှုံတွေမြင့်တက်လာခဲ့တယ်လို့သိရပါဗင်းင်းဒေသမှာအုံဒီတလုံးကို700အထိတားဆီးရှိခဲ့ပေမယ့်လက်ရှိမှာတော့ငွေကျပ်250ကနေ300အထိဈေးနှုံမြင့်တက်လာခဲ့တဲ့လို့နေဆော့ကုံတွယ်ရေးဈေးကွက်မှာလည်းအုံဒီတလုံးကို700အထိပေါက်ဈေးရှိကဝယ်ယူမှုမြင့်တက်နေရလို့စစ်တွေနေဆော့ကုံတွယ်ရေးဈေးကွက်ကနေသိရပါတယ် ပုဂံဝင်ငွေတင်ပြမှ twin ကွန်ခွင့်ပြုမယ်လို့ညွှန်ကြားကြက ਨੇ ဇက်ကုံသွေးကြီးကိုထိခိုက်လာပြီးတော့မှောင်ကိုတခက်ပြန်ရောက်သွားနိုင်တယ်လို့ ਨੇ ဇက်ကုံသွေးကြီးလုပ်ငန်းရှင်တိုင်ဝမ်ကပြောပါရယ်။နိုဝင်မာ10ရက်နေ့ကစတင်ပြီးတော့ထိုင်းမြန်မာ ਨੇ ဇက်ကုံသွေးကြီးလုပ်ငန်းရှင်တွေမှာပုဂံဝင်ငွေတင်ပြနိုင်မှ twin ကွန်ခွင့်ပြုပေးမယ်ဆိုပြီးတော့ကုံသွေးကြီးဥစီးဌာနကထောက်ပြလိုက်တာပါ။လက်ရှိ ਨੇ ဇက်ကုံသွေးကြီးလုပ်ငန်းတွေမှာတကယ့်မြေပြင်အခြေအနေနဲ့မူဝါဒတွေချမှတ်ထားတာတွေကကွာဟနေပြီးတော့ကုံသွေးမှုကိုကန့်တတ်လိုက်လို့ မန်ကိုဈေးွက်တခိပြန်ထားလာပြီးနိုင်ငံအတော်အခွန်ဆောင်မှုတွေဖြစ်လာနိုင်မယ်လို့လည်းကုန်သေးတိုင်းဝိုင်းကမှတ်ချက်ပေးပါရယ်။နယ်ဆဲလန်เจ้าမှာ Twin Crown တင်သွင်းတဲ့ကုမ္ပဏီတွေအနေနဲ့မိမိတို့ပိုးကောင်မှဝင်ငွေဝင်ရောက်ကြသက်ဆိုင်ရာဗန်တွေကရရှိတဲ့အထောက်အထားကိုကုန်သွေးဥစည်းထာနာကိုပူတွဲတင်ပြရမှာဖြစ်ပြီးတော့ကုန်သွေးဥစည်းထာနာကဆက်စေးပြီးပါကဗန်ငွေစည်းရင်လက်တံထမ်းမတော်လွန်တဲ့ Twin Crown လိုင်စင်ကိုခွင့်ပြုပေးမယ်လို့ထုတ်ပြန်ထားတာဖြစ်ပါရယ်။ စောင်းစီခြေကံလက်ကားရည်ညွှန်းစေးမှာအခုတပတ်အော်တိုဘာ31ရက်နေ့ကနေနိုဝင်ဘာ9ရက်နေ့ထိရန်ကုန်တိုင်းစည်တပိတ်တာကို4225ချက်စီသတ်မှတ်ထားပေမယ့်လက်လီစေးကွက်အတွင်မှာတော့ရည်ညွှန်းစေးထက်နှဆမျက်တက်နေရလို့သိရပါရယ်လက်လီစေးကွက်မှာစောင်းစီတပိတ်တာကိုချက်9000ကျော်ဝင်းစင်မှရှိနေပြီးတော့မြန်မာနိုင်ငံစီကုံတေနှင့်စီလုံငန်းရှင်များအသင်းကတန်းစီစနစ်နဲ့လိုက်လံရောက်ချပေးနေတဲ့စီးကတော့တပိတ်တာကို4500ချက်ဖြစ်တယ်လို့သိရပါရယ်စာတုံးစီတင်သွင်းသူလောင်းဖြံဖြူးခြင်းလုပ်ငန်းကြီးကျယ်ဤကော်မတီနှင့် စောင်းအစီတင်းသွင်းရမှာပြည်တွင်းမှာဖြစ်တဲ့ဖြစ်တိုက်တဲ့ဈေးနှုန်းတွေဖြစ်ပေါ်စေဖို့ထိမ့်သိမ်းစောင့်ကြည့်နေရလို့ထုတ်ပြန်ထားပါတယ်။ပြည်ပရောက်မြန်မာတွေရဲ့လေခါလာစာကိုတရဝင်းလန်ချောင်းကနေလွှဲရင်နိုဝမ်ဘာတရရက်နေ့ကနေစားပြီးတော့အမေရိကန်ဒေါ်လာ30ကျပ်အပေါ်ထပ်ဆောင်းပေးမယ်ဆိုပြီးတော့ဗဟိုဘဏ်ကထုတ်ပြန်လိုက်ပါတယ်။ပြည်ပရောက်မြန်မာနိုင်ငံသားတွေရဲ့လေခါလာစာကိုပြည်တွင်းမှာရှိတဲ့နိုင်ငံခြားငွေရောင်းဝယ်ဖောက်ကားခွင့်ရှိတဲ့လိုင်စင်ရပန်းတွေကနေတက်စင် ပြန်လဲလဲဖို့ရင်အမေရိကန်ဒေါ်လာအပေါ်30ကျပ်အပေါ်စောင်းငွေဖြစ်ပေးမယ်လို့ဆိုထားပါသေးတယ်။အဲဒီငွေကိုငွေထုတ်ယူတဲ့နေ့မှာချက်ချင်းထည့်သွင်းပေးသွားမယ်ဆိုပြီးတော့ပေါ်ပြထားပါသေးတယ်။ဘ హు ပန်ရဲ့ထုတ်ပြန်ချက်မှာတော့အမေရိကန်ဒေါ်လာယင်းနဲ့ညီမျှတဲ့နိုင်ငံခြားငွေကိုပေါ်ပြထားပြီးတော့လက်ရှိဘ హు ပန်သတ်မှတ်ထားတဲ့ဈေးကအမေရိကန်ဒေါ်လာကို2100ကျပ်ဖြစ်ကပြန်ပေါငွေကြီးဈေးကွက်အတွင်းမှာတော့အမေရိကန်ဒေါ်လာကိုကျပ်3000ကျော်အထိရှိနေတာလည်းဖြစ်ပါတယ်။ ဟုတ်ကဲ့ပါရှင်အခုတင်ဆက်ပေးခဲ့တာကတော့ဂျပန်အတွင်ပြည်တွင်းမှာဖြစ်ပေါ်ခဲ့တဲ့စီးပွားရေးသတင်းတွေကတချို့ကိုစူးစမ်းတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်